မိုးကောင်းသွားခီးတဲ့စီချဲအေးသောနဒေါ်လာအတွင်တနေ့သောနနက်ခင်းအချိန်တွင်ဇဂိုင်းမြစ်ကြီးနာမြည့်ရထားသည်နဘာပူရာယုံမှမြစ်ကြီးနာဘက်သို့စံတက်ခုန်နေလျက်ရှိသည်မြည့်ရထားခီးတဲ့များသည်ကော်လင်ဝင်းသူစသောပူရာယုံများကိုကြော်လွန်လာသည်မှစ၍မြန်မာအစင်မဟုတ်သည့်လက္ခဏာနှင့်၎င်းတို့ပြောစကားများမှာတဘူရာထက်တဘူရာဝဲတီထက်ဝဲ၍လာခဲ့ရာနဘာဘူရာကိုကြော်လွန်မိသောအခါတွင်မူကမြန်မာစကားထက်ရှမ်းစကားပြောသူခီးသည်များကပျောက်ကြားပျောက်ကြားပေါ်ထွက်လာ၍မော်လူမော်ဟန်စသောဘူရာယုံများသို့ရောက်သောအခါတွင်လွေအိတ်ခမောက်ပေါင်းမီပွားဂွန်ဒိုအင်းကြီးစသည့်အဝတ်အစားနှင့်အသုံးအဆောင်များသည်မိရထားတွေ့တိုင်းတွင်လွှာမိုးစပြူလာတော်၏အချို့ဘူရာများ၌ခီးသည်များသည်မိရထားစိုက်သည်နှင့်တပြိုင်နက်ตาနှင့်အဖာမောင်နှင့်နှမလက်တွဲကထိုမှဤမှဟစ်ခေါ်ပြေးလွှားလျက်မိရထားထွက်သွားမည်ဆိုသည်ဖြင့်တကားကိုဖွင့်ရန်တတိမရနိုင်ပေရင်းပေါက်များမှာတိုးရှိုးကြော်လွားကဝင်လာကြသည်များတွေ့မြင်ရသည်မှာပြုံးဤကြည်ရွှင်ပွဲကောင်းလှပြီသည်ထို့သို့သောခီးတယ်မျိုးသည်မိရထားပေါ်သို့ရောက်သောအခါ၌လေထားလိုက်ထိုင်လိုက်ဂုံးလိုက်ကွာလိုက်အပြင်သို့ကြည့်လိုက်တမ်းမော်တက်ထိုင်လိုက်နှင့်ကနာမငြိမ်အောင်ဖြစ်နေကြပုံများကို၆သက်ဖြင့်မိရထားဖြင့်ခရီးသွားဘူးခြင်းမှာထိုအချိန်သည်ပထမအကျိန်းဖြစ်ဟန်တူပေ၏။နဒေါ်လာမှာစောင်းရာသီဖြစ်သည့်အပြင်၎င်းအရက်ဒေတာမှာအေချမ်းသောဒေတာဖြစ်၍ရင်းပေါက်များမှလေတဖြူဖြူတိုက်ဝင်လျက်ရှိရကခရီးရှင်စီးနေလိုက်ပါလာသောခရီးသည်များသည်ရှမ်းခရီးသည်တစ်များ၏စူညံသောအသံကြောင့်ဆိတ်ရှုပ်သောလက္ခဏာနှင့်ကိုယ်လျက်အိတ်နေသောစောင်းကြုံထဲမှာပူကောင်းထောင်၍ကြည့်ကြ၏အချို့မှာခရီးဝဲသည့်လက္ခဏာနှင့်တစ်ဖက်သို့ဆောင်းကဆက်လက်၍အိတ်ကြပြန်ရာအချို့မှာလည်းမြေတွန်တောက်တီးလျက်အိပ်ပျော်ဖို့အရေးကိုလက်လျှော့ပြီးမျက်ဆောင်ချိုးကမင်းငော့ကဖြင့်အိပ်ရာမှထထိုင်လိုက်ကြလေ၏ရှမ်းခရီးသည်များကမူမြေသူ၏နီးညွတ်ခြင်းကိုမှဂယူဆိုင်ဟန်လက္ခဏာမရှိပဲဘူရာ၌ကြံရိတ်ခဲ့သောမိမိတို့၏မိတ်ဆွေများအားလှမ်းခေါ်ဟစ်အော်ကနှုတ်ဆက်လျက်ရှိကြလေ၏။နဘာဘူရာတို့တိုင်အောင်မိအိမ်များ၏အလင်းရောင်ဖြင့်ခုန်နေလာခဲ့ရသောမိရထားမှာနဘာဘူရာတွင်မိအိမ်များသိမ်းယူပြီးနောက်စီးနင်းများအတွက်ကြောင့်အုတ်မိုင်းမိုင်းဝိဆိုင်ဆိုင်ရှိနေသည့်အလင်းရောင်တွင်စန်တဝါဝါတွား၍တွားရသည်ဟန်နှင့်မဝတ်မရေခုန်နေလျက်ရှိ၏တခုသောတတရတွဲတတွဲ၌ခရီးသည်တစုတို့သည်မော်လူးဘူရာတို့မိရထားစိုက်သည်နှင့်တပြိုင်နက်ကောင်းရင်းမှာငါးကြောအစာရှိသည့်လူချမ်းများစိုက်တတ်သောအစာအာဟာရများကိုဝယ်ယူစားတောက်ကြပြီနော်မိမိတို့၏တင်းငယ်ပေကြံသောအိယာလက်ကလေးများကိုလေသိန်းချီနောင်စပြူကြလေရာ၎င်းတို့ဤမြန့်ဖြင်းသောအဝိအစားများကိုကြည်ခြင်းအပြင်မိုးကောင်းမျိုးတွင်အလုံးလုံးသည့်ကြောက်တွင်သူသမားများဖြစ်ကြောင်းသိရှိနိုင်ပေ၏တခုသောတောင်း၌ကပလိတ်သားနှစ်ယောက်တို့သည်ဘူရာယုံမှပလင်းဖြင့်ချဲ၍ဝယ်ခဲ့သောကာကာလက်ဖြင့်ယင်းနှင့်နံပြားမှုန့်များကိုငြိမ်ရှက်စွာစားတောက်လျက်ရှိကြ၏ကြောက်တွင်သူသမားများက၎င်းတို့နှစ်ယောက်အားရံဖန်ရံခါစောင်းခဲ့ကြည့်ရှုပုံနှင့်အချင်းချင်းတီတိုစကားပြောကြပုံများကို၆တော့ကြောက်တွင်သူသမားများသည်ပလိတ်များအပေါ်၌မွေတရဝါလိုသဘောထားသည်အလားကဲ့ရဲ့ယွန်ရှာခြင်းနှင့်ကြောက်ရွံ့ခြင်းတို့ရောရှက်ဆက်ဖက်လျက်ရှိနေဟန်တူပေ၏အခြားသောဒေါင်းတောင်း၌ကမိသူနှင်းမြအယောဝင်လို့သည့်လက္ခဏာမရှိပဲ
တကူရဲခွဲခြားလျက်လိုက်ပါလာသောခရီးသည်တယောက်ရှိပေ၏အဆိုပါခရီးသည်မှာအသက်အရွယ်30ခန့်ရှိ၍ဖြက်လက်တွက်လက်သောအမှုအရာနှင့်၎င်းစစ်လက်တိတ်သည်သောကိုလုံးကိုပေါတို့နှင့်၎င်းမူဤတန့်စင်သောရုပ်လက္ခဏာနှင့်၎င်းပြည့်စုံပေ၏ငကိုအားဖြင့်ခက်လက်လက်ရှိသော၎င်း၏အသားအရည်မှာနေစားသည့်အတွက်ကြောင့်ခြေရောင်တစ်ဖွဲညူညူမှိုင်းမှိုင်းရှိနေလေ၏၎င်း၏မျက်လုံးများမှာအလွန်တရာကြည်လင်တောက်ပစူးရှထမြန်လာ၍မဲနက်သောမျက်လုံးများ၏အောက်တွင်အယောင်တစ်ဖြက်ဖြက်ထွက်လျက်ရှိရာနှစ်သိမ့်သောအခါတွင်ချစ်ခင်ပွဲကောင်းသလားမန်တင်းသောအခါတွင်ကြောက်မက်ဖွယ်ကောင်းလှပေ၏တို့ရာတွင်ကျွဲခေါ်ခိုင်းနှက်နှင့်ဝိုင်းဆက်သောမျက်မှန်ကြီးသည်မျက်လုံးကစူးရှသောအယောင်ကိုကွယ်ဝက်ဖုံးအုပ်ထားတဲ့ရကရံဖန်ရံကထိုသူ၏ခက်ထန်တင်းမာသောစိတ်တဘောကိုမြင်ရသူတို့မယိမ့်မိနိုင်အောင်ဖုံးကွယ်၍ထားတတ်ပေ၏ထိုသူ၏ကြက်ခိုင်သောမေယိုကြီးများသည်၎င်းပါးလွာတင်းမာသောနှက်ခမ်းများသည်၎င်းအလွယ်တကူနှင့်ဖြာယောင်သွေးဆောင်၍မရနိုင်သောစိတ်တဘောကိုကြော်ညာတကဲ့သို့ထင်ရှားစေသည့်အပြင်သူ၏အလိုနှင့်စန့်ကျင်ဘက်ပြုကျင့်ဝင့်သောသူတို့မှလည်းငွေဟောက်ကိုကြည်စားသောသူကဲ့သို့ဘေးရန်နှင့်တွေ့ဖို့ပြင်ဆင်ထားရမည်ဖြစ်၏ခီးတဲ့သည်တာမိုဘူးနှင့်ထည့်၍ဆောင်ခဲ့သောကော်ဖီနှင့်ဘီစကွတ်မုန့်နှစ်ခုကိုစားတော့ပြီနော်ဘရင်ဘောက်ကိုဖွင့်၍အပြင်သို့ညှော်ကြည့်လေ၏ရမန်နေကမူကဘရင်ဘောက်မှာညှော်ကြည့်တိုင်းအသီးအနှံတို့ဖြင့်ဝင်းဝင်းချိန်လျက်ရှိသောလေပြင်းများကိုမျက်စိတဆုံတွေ့မြင်ရလေရာယခုနေရာ၌မူမြင့်မားသောတောင်ကြီးများသည်ယထာလန်းနှင့်ကက်ချီတကားခွာချီတလက်နီးလိုက်ဝေးလိုက်ဖြစ်နေကြသည်ကိုတွေ့မြင်ရလေ၏စံကြောင်းများမှာလေဂိုက်တရာခန့်ကျော်လွန်သည့်အခါတိုင်းမိရထားလန်အောင်မှာမုတ်ရှိုးစီစဉ်ကြလေရာချောင်းကူးတရာများကိုကူးကြော်သည့်အခါတိုင်းဝေါကနေဝေါကနေအတန်များသည့်ခရီးသည်များအားအိတ်ချင်အောင်တိတ်ပေးတကယ်သို့နီးဝေးပွဲကောင်းလှပေ၏ထူးခြားသောထိုခရီးသည်သည်ဘရင်းပေါင်းမှဝင်လာသောစူးရှအေးမြသောလေကိုမခံလိုသည်နှင့်ဘရင်းတကားကိုခြထားလိုက်ပြီးလျင်အင်းကြီးအိတ်တို့လက်၌၍စေးရန်အမတ်နှင့်ဆွဲထုတ်လိုက်ရာတွင်ဒံယောင်တလက်လက်ထွက်နေသောခြောက်လုံးပြူအငယ်စားကလေးထွက်ပေါ်လာလေ၏ခီးသည်သည်တနတ်ကိုကြပြကြရာပြန်ထည့်၍အချားအိမ်မှစေးရန်တစ်ချောင်းကိုထုတ်ယူကစေးထည့်ပြီးနောက်တောက်ဖွာလျက်ရှိနေစဉ်၎င်းနှင့်မျက်နှာချင်းဆိုင်ထိုင်လျက်ရှိသောကြောက်တူးသမားခက်ရွယ်ရွယ်တယောက်သည်တနတ်ကိုမြင်လိုက်သည်နှင့်စကားဆက်၍မေးလေ၏ကြောက်တွင်သမားကဘယ်နဲ့လဲမိတ်ဆွေတနတ်တွေဘာတွေနေပါလားမမြင်စေလိုသည်ကိုမြင်သွားသဖြင့်ခက်ရှန့်ရှန့်အမှုအရာနှင့်ကျုပ်လာခဲ့တဲ့နေရာကစိုးတယ်ဗျဒင်းမရှိလို့မဖြစ်ဘူးဘေးစီကလည်းမိတ်ဆွေတွင်းငယ်လေနီလာထွက်တဲ့တွင်းငယ်ဆိုတာကြားဘူးတယ်မဟုတ်လားကြားဘူးပြီလားဗျာအနေနဲ့ကလူစိုးတွေစုနေတဲ့အရက်ပေါ့ဒါထက်ဒီဘက်စီအရင်ကရောက်ဘူးသလားမရောက်ဘူးဘူးခမားဘယ်မှာဆင်းမလဲမိုးကောင်းမှာဆင်းမယ်ကြာကြာနေဖို့လားဟုတ်ကဲ့အစင်တင့်ရင်နေဖို့ပဲဘာကြောင့်လဲတွင်းငယ်မှာ6လုံးပြူရှိမှပြီးရင်မိုးကောင်းမှာ12လုံးပြူလိုလိမ့်မယ်ခမားရောက်တော့တိပါလိမ့်မယ်ဗျာဒါချက်ခမားကအစိုးရဘက်ကလား6လုံးပြူကြောင့်မေးတာလားစစ်စရိတ်တွေငွေချေးနိုင်ရင်ဘသူမဆိုတနက်ကင်နေရတဲ့ခေပဲဗျကျုပ်ကအစိုးရဘက်ကမဟုတ်ပါဘူးတိုလီမိုလီတွေ့ကြရအလောလောတဲ့သူဆိုပါတော့ဗျာအခုဘာကိစ္စနဲ့လာခဲ့တယ်လဲ။လည်ရင်ပတ်ရင်ဆိုပါတော့ဗျာ။ဒ
ီဘက်ပိုင်းစီမှာအလုတ်အကင်ပေါ်ရဲကြလို့ဆမ်းမလာလို့ပါပဲ။ဒီအရက်အကြောင်းခင်ဗျားတို့စီကဘာမှမကြားခဲ့ဘူးလား။ထူးထူးခြားခြားမကြားပါကလားဗျာ။အဘကြောင့်လဲ။ဟိုရောက်တော့ကြားပါလိမ့်မယ်ဗျာ။မိတ်ဆွေများရှိသလား။ခုတော့မရှိသေးဘူးပေါ့။သို့တော့မိတ်ဖွဲ့ဖို့အဆက်ကျုပ်မှာပါပါလေ။ဘလို့အဆက်လဲ။ကျုပ်ကဆက်ဆက်ကျဲဂိုင်းသားတယောက်ဗျ။ကျုပ်တို့ဂိုင်းသားတွေရှိရာအရက်မှာမိတ်ဆွေဖွဲ့ဖို့မခက်တလေသူစကားကိုကြားသည်နှင့်ပြပြိုင်နဲ့ကြောက်တွင်းသမားသည်အနည်းရှိခီးသည်များဘက်သို့ဖြတ်ခနဲလှမ်းကြည့်လိုက်အခြားခီးသည်များမှာ၎င်းအချင်းချင်းစကားလက်ဆုံးဝင်နေကြသည့်လက္ခဏာနှင့်စူညံစွာပြောဆိုလျက်ရှိကြရာပလိတ်သားနှစ်ယောက်မှလည်းဝမ်းပိုက်တောင့်သည်နှင့်အဲ့ချင်းဒီလက္ခဏာနဲ့ငိုက်မီးကလိုက်ပါလာကြသည်ကိုတွေ့မြင်ရလေ၏တို့အခါကြောက်တွင်းသမားသည်ခရီးသည်အနည်းသို့တိုးကပ်လာ၍အခြားသူများဘက်သို့ကြောခိုင်းလျက်လက်နှစ်ဖက်ကိုစန့်ထုတ်ပြီးလျင်မှန်ဆက်မှန်ဆက်ဟုပြောလေ၏တို့အခါချောင်းလုံးပြူနှင့်ခရီးသည်သည်မိမိ၏လက်နှစ်ဖက်ကိုထိုနည်းတူစန့်ထုတ်ပြီးနာတယောက်ဤလက်ဝဲလက်သည်တယောက်ဤလက်ရလက်နှင့်ထိတွေ့ဆုပ်ကိုင်းလျက်သုံးချိန်သုံးခါတိုင်အောင်ဆွဲရန်လှုပ်ခါကြလေ၏၎င်းနောက်ကြောက်တွင်းသမားသည်မိမိဤလက်ရလက်ကိုလက်ဝဲမျက်ခုံးသို့ပြောင်း၍လက်နှစ်ချောင်းဖြင့်ဖိနှိပ်ထားလျာခီးသည်ကလည်းမိမိဤလက်ဝဲလက်ကိုလက်ရမျက်ခုံးသို့မြောင်း၍လက်နှစ်ချောင်းဖြင့်ဖိနှိပ်ထားလေသည်ကြောက်တွင်သမားကဆက်ဆက်ကျဲနဲ့အာစာနီဟိမြန်နိုင်ထာနီရှားမရှားဟိတော်ပြီစိတ်ချရပြီကာလကလူညာရေပေါ်လီတော့ပျော်ရမ်းယုံလို့မဖြစ်ဘူးစုံစမ်းရသေးတယ်မိတ်ဆွေရဲ့ကျွန်တော်နာမည်မောင်တီဟားတဲ့ဂိုင်းနံပါတ်34မှတ်ထားနော်ကျုပ်နာမည်မောင်တောက်ထွန်းပါတဲ့ဂိုင်းနံပါတ်29ဂိုင်းအုပ်မောင်ကြောက်တဲ့ခိုင်းသားတယောက်နဲ့စောစောစီစီတွေ့ရတာကံကောင်းလိုက်လေဗျာကျွတ်တို့မှာခိုင်းသားတွေတော်တော်ပေါ်သားပဲမြမတပြီလုံးမှာကျွတ်တို့မျိုးလောက်ဒီခိုင်းထွန်းတဲ့နေရာခက်ရှာရှာနေလိမ့်မယ်လူပုံကဖြက်ဖြက်လက်လက်နဲ့ဟိုစီမှာအလုတ်မရနိုင်တာအံ့ဩပါရဲ့ဗျာကိုတောက်ထွန်းကအလုတ်တော့ပေါ်သားပေါ်ဗျာဒါဖြင့်ဘာကြောင့်ထွက်လာခဲ့တယ်လဲငိုင်မီးနေသောပလိတ်သားနှစ်ယောက်ကိုမင်းငေါ့လျက်ဘာကြောင့်ကျုပ်ထွက်လာခဲ့တယ်ဆိုတာဟောဟိုကငနေတွေတော့သိသိချင်ပါပဲရာဆွေးမှုနဲ့ပတ်သက်လို့လားဒါပေါ့နှစ်ကြီးမှုလားနှစ်ကလေးမှုလားစုံလို့ပဲဗျစီဝိန်ချွေဘူးသလားတယောက်နဲ့တယောက်တွေ့ကြရှိသေးဒီလောက်ရှောက်မင်းနေတာဘယ်နဲ့လူလဲဗျကိုတောက်ထွန်းသည်ရုတ်တရက်မီးတလက်လက်ထွက်တက်ခဲ့သူပြောင်လက်စွာသောမျက်လုံးများဖြင့်ကိုတီဟကိုလမ်း၍ကြည့်လိုက်ရာစိတ်မရှိပါနဲ့မိတ်ဆွေကုညီစရာရှိကုညီလိုတဲ့သဘောမျိုးနဲ့မေးမိခြင်းမှာကျုပ်တို့ဂိုင်းသားတွေကရဲနဲ့ကြက်ကြက်မတည့်လေလေကြင်ညိုတဲ့လူပေါ်လေလေပါမိတ်ဆွေရဲ့အဒီအတွက်ဘာမှမပူပါနဲ့ဒါထက်မိုးကောင်ရောက်တော့ဘသူ့အိမ်မှာတင်းမလဲသူကကိုတောက်ထွန်းသည်အင်းကြီးအိတ်တွင်းမှစာတဆောင်ကိုထုတ်ယူ၍အတွင်းမှစာရွက်ကိုကြည့်ပြီးနောက်ဥပေါ်တည့်တဲ့စရေးဆက်ချီလုပ်တဲ့လူတွေထမင်းလာကပေးစားကြတဲ့အိမ်ဆိုပဲကျုံမိတ်ဆွေတယောက်ကညွန်လိုက်တာပဲကျုံနဲ့တော့တကားမှမတွေ့ဘူးပါဘူးခမားကောတည်သလားတည်တော့မတည်ဘူးဗျကြားဘူးသလိုလိုတော့ရှိတာပဲကျုပ်ကမိုးကောင်းမှနေရမဟုတ်ဘူးမိုးညှင်းဘူးရာမှဆင်းရမယ်ဒါနဲ့ဂိုင်းသားချင်းတို့ခမားကိုကျုပ်တခုလမ်းညွှန်လိုက်မယ်မိုးကောင်းရောက်လို့အရေးအကြောင်းရှိရင်ဆရာကြီးဦးမိုးကျိုးစီဖြစ်အောင်သွားလေပြုဒီနယ်မှာသူဂိုင်းအုပ်ပဲမိုးကောင်းမျိုးမှာတော့အကြတာတောင်သိတဲ့သူတယောက်ပေါ့ဂိုင်းဂိုင်းကျုပ်ဘူးရာလည်းရောက်လာပြီဒီနေ့နေ့တော့တွေ့ကြအောင်ပါပေါ့ကျုပ်ပြောတာမမေ့နဲ့နော်။ဘာအရေးရှိရှိဦးမိုးကျိုးစီ
သွားပြေအောင်သွားနော်ကောင်းလာပါပြီမိတ်ဆွေကျေးဇူးတင်ပါတယ်ကိုဒီဟာဒီမုံညင်းဘူရာယုံတို့မိရထားဆိုက်ရောက်လာသည်နိကိုကြောက်ချွန်းအားနှုတ်ဆက်၍အထုတ်ကလေးကိုချမ်းကစထားပေါ်မှဆင်းသွားလေ၏စထားထွက်ပြီးသည်နော်ကိုကြောက်ချွန်းသည်ဗရင်းပေါက်ကိုဖွင့်၍အပြင်သို့မျှော်ကြည့်ရင်းပါလာစဉ်ဟေ့ဆရာဘာငိုင်နေသလဲရက်ရွာကိုလွမ်းလို့အတွင်းဆွေးဆွေးနေတာမှတ်တယ်ဘယ်ထိအောင်သွားမလို့လဲဟုနောက်နာမှကဲ့၍အမိတန်ကြားရသည်နိခဲ့ကြည့်လိုက်သောအခါပလိတ်သားနှစ်ယောက်အနက်တယောက်သည်ကိုတောက်ထွန်း၏နောက်ရှိထိုင်ကုန်ပေါ်တွင်ဒိုင်ယာရီမှတ်တမ်းများလှန်လောဖတ်ရှုနေသည်ကိုတွေ့မြင်ရလေ၏သူကကိုတောက်ထွန်းကခက်သုံးသုံးနင့်နေသားနိမိုးကောက်မှဆင်းမယ်လို့အဘကြောင့်မိတာလေပလိတ်ကနင့်နာစိမ့်လို့မမြင်ဘူးလို့မိတာပါမိတ်ဆွေလူတွေ့တိုင်းခမားမြင်ဘူးရမယ်လို့ကြီးအောင်မေးရအောင်ခမားကဘာမို့လဲမိုးကောက်သားမှန်ရင်ကြုတ်တုတ်မမြင်ဘူးတဲ့လူခက်ရှားရှားပါဗျာဟုတ်တလားမွန်းတက်တဲ့သူကအခြားပလိတ်ကမှန်တာပေါ့မွန်းတော်တာပထမပလိတ်ကကြုတ်တုတ်အလုတ်ကတရက်သားနဲ့နဲ့စိမ့်တယောက်ကိုမိုးကောင်းစင်းလာမြည်ရင်တတိပေးဖို့ဝတ်တရားရှိလို့ပါမိတ်ဆွေမိုးကောင်းမှာစင်းမှာဖြင့်ခုရင်ကမောင်တီဟာတို့လူစုကိုကြက်ကြက်တတိထားပြနော်ဒီအရက်ကဒီပြင်အရက်နဲ့မတူဘူးလူပေါင်းသူပေါင်းတိတ်ပြီးတတိထားရတယ်မိတ်ဆွေရဲ့လူမြင်ကရှိသေးငယ်တငယ်ချင်းကြလို့ဆုံးမဩဝါဒတွေပေးလိုက်ရတာနဲ့တတိပေးလိုက်ရတာနဲ့စိတ်မရှိပါနဲ့မိတ်ဆွေခုမှတည့်တဲ့လူချင်းမိတ်ဆွေမဆမ်းပါနဲ့ခင်ဗျားတို့လူစုတွေနဲ့မိတ်ခွဲဖို့ကြောက်အလိုမရှိပါဘူးတို့အခါဒုတိယပလိတ်ကဖက်ရပလိလော်ရင်းနစ်ဆိုတာလိုဖြစ်နေပါပြီကောကျုပ်တို့ကမိုးကောင်းမျိုးအကြောင်းမသိရှာသေးတဲ့လူမို့လို့ဝတ်တရားအတိုင်းတတိပေးမိတာပါဗျာကျုပ်ကမိုးကောင်းမျိုးအကြောင်းမသိပေမယ့်ခင်ဗျားတို့လူစုအကြောင်းတော့ကောင်းကောင်းသိရစီရတော့ခင်ဗျားတို့လူစုဟာအရက်တိုင်းမှာဒီအစာမျိုးကြီးပဲဘယ်နေရာမှကောင်းတယ်လို့မရှိဘူးဟာသာလောဝါနေချင်တဲ့သူလည်းမနေရဘူးတတိပေးရတာနဲ့အကြံပေးရတာနဲ့တိတ်ရှုပ်တဲ့လူစုတွေပဲခင်ဗျားတို့ကတို့ကပထမပလိတ်ကဘသူကရှုပ်တယ်ဆိုတာမကြခင်သိကြပါလိမ့်မယ်ရှင်ပါရဲ့ဗျာခင်ဗျားပုံပန်းကြည့်ရတာလက်ရွေးစင်တဲ့ကနဲ့ဒူပါရဲ့မဟုတ်မှလွယ်ရောဒုတိယပလိတ်ကမလွဲပါဘူးမွန်းတော်တာကျုပ်လည်းဒီလိုပဲအကဲခတ်မိပါတယ်ဧကဏပါပဲ၎င်းနော်ပလိတ်သားနှစ်ယောက်တို့သည်တယောက်ကိုတယောက်ကြည့်ကပြုံးစီစီလုံနေကြသည်ဘယ်နဲ့လူလဲခင်ဗျားတို့ကျုပ်ကိုတငယ်နှက်စာအရွယ်ကလေးအောင်မေးလို့ဆုံးမတွင်တင်နေရတာလားလာမရှုပ်ဆမ်းပါနဲ့ဗျကိုကိုဩဝါဒမကြောင်းမဲနဲ့ဩဝါဒပေးခြင်းဟာအင်မတန်ရိုင်းနေဆိုတာဒီလူနားမလည်ဘူးမှတ်တယ်ဖဲ့ဆန်းဗျခိုနားသွားဟုခက်ကြဲကြဲငေါငန်းပြောဆိုလိုက်သောအခါအခြားခီးတယ်များသည်လည်းအချင်းချင်းစကားပြောနေကြရမှဦးကောင်းထောင်ကကိုတောက်ထွန်းကိုလှမ်း၍ကြည့်နေကြလေ၏ဖလိတ်သားနှစ်ယောက်တို့မှာကောင်းစီလိုသောရည်ရွယ်ချက်နှင့်အကြံဉာဏ်ပေးခြင်းကိုထိုများလောက်စိတ်တို့ရလေသလောဟုအံ့ဩငေးမောလျက်ကြည်နေကြ၏ကိုတောက်ထွန်းကဘာလက်ရွေးစင်လဲဘာစကားလဲရှိတဲ့တဲ့နဲ့ခမားတို့လူစုကိုကျုပ်ကကြောက်လိမ့်မယ်မှတ်သလားမိုးကောင်းရောက်ရင်ဥပ္ပတိအိမ်မှာကျုပ်တင်းမယ်တွေ့ချင်ရင်ဘယ်အခါမဆိုလာခဲ့ကြကျုပ်ကခမားတို့လူစုကိုကြောက်လို့ပုံရှိုးကွယ်ရှိုးလုပ်နေမယ်မထင်ကြနဲ့နေလာလာညလာလာကျုပ်အမြဲရှိတယ်နားလေကြလားကိုတောက်ထွန်းသည်အတန်ကျဲစွာဖြင့်ငေါငန်းပြောဆိုလိုက်သောအခါအနည်းရှိခီးတယ်များသည်ပလိတ်သားများအားထိုကဲ့သို့ရဲရင်စွာပြောဆိုသည့်အတွက်နှစ်သက်အားရသောနင်နထားများနှင့်ကြည်နေကြလေရာပလိတ်သားနှစ်ယောက်တို့မှမူအဘောအတိုင်းပေါ့ဆရာဟုဆိုလိုသောမျက်နှာများနှင့်ဦးကောင်းနှိမ့်ချပြီးနောက်အချင်းချင်းစကားပြောနေကြလေ၏အတံငယ်ကြလက်သောမိရထားသည်မိုးကောင်းဘူရာသို့ဆိုက်ရောက်လာသည်ဖြင့်
ခီးတယ်များသည်အထုပ်အပူများကိုစီကိုငှပြင်ဆင်ကြပြီးနောက်တကောက်ဖာတန်းလန်အိယလိတ်တန်းလန်နှင့်ရထားပေါ်မှစဉ်သက်ကြလေ၏ကိုတောက်ထွန်မှလက်ဆွဲတရေအိတ်တလုံးကိုလက်တက်ဖက်တွင်ဆွဲလျက်အချားလက်တက်ဖက်ဖြင့်အိယာလိတ်ကိုပွေ၍ရထားပေါ်မှစဉ်တော့မီအပြူတွင်ကြောက်တွင်ဒူသမားခီးတယ်တယောက်ကကိုတောက်ထွန်ဤလက်မောင်းကိုကင်ဆွဲလျက်အားရလိုက်တာခင်ဗျာဒီလူစုတွေကိုခင်ဗျားပြောပုံကြားရတာကျွန်တော်တို့ကတိတ်အားရတာပဲကျွန်တော်တို့အခြေကဒီလိုဘယ်သူမှမပြောဝင်ဘူးဝမ်းသာလိုက်တာခင်ဗျာပြေးပါခင်ဗျားအိယာလေးကိုကျွန်တော်ချမ်းခဲ့ပါမယ်ဥပ္ပတ္တိအိမ်ကိုကျွန်တော်သိပါတယ်ကျွန်တော်လည်းအဲ့ဒီလမ်းကသွားမှာပါပဲသွားပါသွားပါရှေ့ကသွားပါကျွန်တော်နောက်ကလိုက်ပါမယ်ဟုပြော၍ကိုတောက်ထွန်းအိယာလေးကိုလန်းယူထမ်းဖို့လေဘူရာယုံမှထွက်ကြမီပြူတော်အခါအချာခီးတယ်များသည်မိတ်ဆွေဖွဲ့လိုဟန်မျက်နှာချားနှင့်ကိုတောက်ချွန်းအားနှစ်သက်အားရစွာကြည်နေကြလေရာခီးတယ်ကိုတောက်ချွန်းမှာမိုးကောင်းမျိုးတို့မဝင်ရသေးမီပါပင်မဟုတ်မခံတတ်သည့်ဒိဋ္ဌိကျဲအာဇာနည်တယောက်အနေဖြင့်နမေရစပြုခဲ့နေပြီကိုတောက်ချွန်းသည်၎င်း၏မိတ်ဆွေသင်းနှင့်အတူဘူရာယုံမှထွက်လာကြတော့အခါမိရချားပေါ်မှဆင်းသက်လာသောခီးတယ်များသည်ဘူရာမှကြုံစုံနေသောမိမိတို့မိတ်ဆွေများအားကိုတောက်ထွန်း၏ရှက်ရှက်တောက်စိတ်သဘောအကြောင်းကိုလက်လီချ၍ပြောပြနေရကြလေ၏ကိုတောက်ထွန်းနှင့်ကြောက်တွင်းသမားသည်မျိုရင်းမှဖြတ်သွား၍စင်ဝင်နှင့်တိုက်ခိုင်အင်ကြီးတစောင်ရှိသို့ရောက်တော့အခါကြောက်တွင်သမားကဟောရာအတင်းတိုက်ပဲခမဥမိုးချိုးကဒီမှာလူကြီးပဲဥမိုးချိုးဆိုတာဘလို့လူစားမျိုးလဲဘဲနဲ့ခမမကြဘူးလားကြံကြံစီစီဗျာခုမှရောက်တဲ့သူကဘယ်မှာကြဘူးနိုင်ပါမလဲခမသူ့နာမည်ကနိုင်ငံကျော်နေတဲ့နာမည်ပဲခမတင်းစာရီထဲမှာသူ့အကြောင်းခဏခဏပါနေတာပေါ့ဘယ်အတွက်ပါရတာလဲကြောက်တွင်သမားကတီတိုးတန်နဲ့ဟိုအမှုဒီအမှုအကြောင်းလဲပေါ့ခမဘာမှုများလဲဗျာဒီနေမှာဘာအမှုမှမရှိဘူးခမအာဇာနည်အသေးမှုတစ်ခုပဲရှိတယ်ဖြစ်လေသမျှသူတို့လူစုကြီးပဲသူတို့လူစုကလူတွေဘာတွေတက်ဖို့ဥမလေးဘူးဆိုဟုတ်ရဲ့လားတင်းစာတွေထဲမှာတော့တစ်ခါနှစ်ခါဖက်လိုက်ရဘူးလေကြောက်တွင်သမားကထိတ်လန့်အံ့ဩသောမျက်နှာထားနှင့်လမ်းမော်တွင်ရက်တန့်ကငြီးကြီးလျက်တို့တို့ဆရာရဲ့တို့တို့လမ်းမကြီးလေကောင်းမှာဒီလိုအော်ကျဲအော်ကျဲစကားပြောရင်ဒီအရက်မှာခမားအသက်ရှည်ရှည်နေရပုံမပေါ်ဘူးဒါလောက်မစိုးမနေတော့အသက်ငွေ့ငွေ့ကြံအောင်အရိုက်ခံရတဲ့လူဘယ်နဲ့ရောက်ရှိနေပြီးမှတ်တယ်လေကိုတောက်ထွန်းကဒါလောက်တောင်းမဲလားဗျာကျုပ်တော့စာတွေ့ပဲရှိတယ်ဗျာကိုရီတော့မကြုံဘူးသေးဘူးခင်ဗျားကြားဘူးတလောက်ချက်တော့ရော့မယ်မကျင်ဘူးပုံရင်သာပို့လိမ့်မယ်ထို့သို့စကားပြောစဉ်ကြောက်တူးသမားသည်နေပြောနောက်ကြည့်ဟူသောစကားအရာလူများကြားမည်ဆိုသည့်လက္ခဏာနှင့်နောက်သို့မကြခဏလှည့်ကြည့်လေ၎င်းနောက်ထို့သူကဆက်လက်၍ဓာတ်ထက်ကျွန်တော်တခုတတိပေးလိုက်မယ်ဒီရက်မှာဖြစ်တဲ့လူတတ်မှုတွေအကြောင်းပြောမိလို့ရှိရင်ဥမိုးချိုးနာမည်တော့ဘယ်တော့မှထည့်ပြီးမပြောလေနဲ့ဗျာနော်ခမားကတူတူကလေးပြောလို့များသူမကြားပေဘူးမချင်းနိုင်နဲ့ဘသူပြောပြောသူ့နာပောက်သွားပြီသားမှတ်ပြီးတော့သူကြားသွားပြီဆိုမှဖြစ်လေဘသူမှချမ်းသာပေးရသူမဟုတ်ဘူးခမားကိုင်းကိုင်းဟောဟိုရှိကဝရဏလေးနဲ့အိမ်ဟာဥပ္ပတိအိမ်ပဲခမားလူကြီးကတော့လူရိုးလူကောင်းကြီးပါပဲကျေးဇူးပါပဲမိတ်ဆွေနောက်တော့တွေ့သေးတာပေါ့ကိုတောက်ထွန်းသည်ထိုသူဤပခုံးပေါ်မှအိယာလေးကိုလှမ်းယူ၍တရေတက်တာတစ်ဖက်အိယာလေးတစ်ဖက်ပွေချီလျက်ဝင်းကလေးလေးတို့ဝင်သွားပြီလျက်ဥပ္ပတိအိမ်တကားမှလှမ်းခေါ်လေသည်ဘိုးခမအရှင်တို့ရှိကြပါသလားခမအတန်ငယ်ကြာလက်တော့မင်းကလေးတယောက်သည်ဝရဏာမထွက်ပြူလာ၍ကိုတောက်ထွန်းအားအံ့ဩသောမျက်နှာသားနှင့်ကြည်လိုက်ရာကိုတောက်ထွန်းကလည်း
ဤသို့သောမိန်းကလေးတယောက်ကိုဤရဲ့ရက်မျိုး၌တွေ့ရလိမ့်မည်မထင်သဖြင့်အပြန်အလှန်အံ့ဩစွာကြည်နေမိလေ၏အကြောင်းကိုဆိုသောမိန်းကလေးမှာမော်လမြိုင်သူတယောက်ကဲ့သို့တန့်ရှင်းရည်မွန်သောရုပ်လက္ခဏာရှိသည့်အပြင်စင်ပြေဝတ်စားပုံမှာကောလိပ်ကြောင်းသူခက်ဆန်ဆန်ရှိ၍အစင်းအင်္ကာမှာလည်းအလွန်တရာကျော်မွန်လာပါချစ်ခင်ပွဲကောင်းလာသောကြောင့်ပေသည်မမျော်လင့်သောယောက်ျားတယောက်ကိုတွေ့မြင်ရခြင်းအပြင်အံ့ဩသောအချင်းအရာသည်ကြည်လင်တောက်ပသောမျက်လုံးများကိုတာ၍ကြည်လင်တောက်ပစီလျက်လူပြိုအရွယ်နှင့်မျက်နှာချင်းဆိုင်မိခြင်းအပြင်ရွှတ်ဆက်သောအချင်းအရာသည်ညီမြန်းသောပားပြင်ကိုတာ၍ညီမြန်းအောင်သွေးဖြန်းတကဲ့သို့ရှိနေလေ၏မိန်းကလေးသည်ဝရနာအတွင်းဘက်ရှိအပြာဘုံရောင်ရှိသောခန်းစည်းကိုလက်ဖြင့်ဖယ်ရှားလျက်ရက်နေစဉ်မှိုင်းညိုညစ်ပုတ်သောအဝေးရောင်သည်မိမပြို၏ဖြူစင်ညံ့ညောသောအသားအရည်ကိုตาล้วยชูสินညံ့ညောစီရကခยีတဲ့ကိုတောက်ထွန်းမှာဘလွန်ခေါင်းလာတော့အချက်မြညာအရက်တွင်ဤမိမ့်မပြိုမျိုးရှိနိုင်ပါမည်လားဟုမိမိမျက်လုံးများကိုပင်မယုံကြည်နိုင်တကယ်တို့ဖြစ်နေလေ၏အရက်ဒေတာအမျိုးမျိုးနှံ့ဆက်အောင်ရောက်လာဘူးခဲ့တော့ကိုတောက်ထွန်းဤစိတ်၌မိမိတွေ့မြင်ခဲ့ဘူးသည်မတော့မိန်းကလေးများအနက်အချောဆုံးအလှဆုံးသည်ဤမိန်းကလေးနှင့်တူလျင်သာတူရမည်။တာလွန်ဖို့ကမရှိနိုင်ဟု၍ဆုံးဖြတ်လိုက်လေ၏။ကိုတောက်ထွန်းမှာအလွန်တရာအံ့ဩလှသောကြောင့်စကားပြောရန်မျှသတိမရပေ။ငေးမောကကြည်နေလျာမိမပြိုကစတင်၍စကားပြောသည်တွင်ထိတ်လန့်ပြီးတကဲ့သို့ဖြတ်ခနဲဖြစ်၍သွားလေ၏။မိမပြိုကနားထောင်၍ကောင်းယုံမျှဝဲသောအတန်ဖြင့်ကျမကခြေတံကြားတော့အဖေမှန်လို့ဟုတ်လဲမဟုတ်ဘူးအဖေကိုတွေးကြင်လို့ပါလားရှင့်အဖေမြို့ရဲခဏသွားပါသေးတယ်ပြန်လာဖို့တော့အချိန်နီးပါပြီရှင်ကိုတောက်ထွန်းမှာမျက်လုံးရဲသောသူတယောက်ဖြစ်သည့်အလျာမိမပြိုအားစိုက်၍ကြည်နေသည်ရာမိမပြိုမှာရွှေရှက်ဟန်အမှုအရာနှင့်မျက်လွာချထားလိုက်ရလေ၏ကိုတောက်ထွန်းကတွေ့ဖို့ကိစ္စကအရင်မလိုပါဘူးဗျာဖြည်းဖြည်းတွေ့နိုင်ပါတယ်ဒါထက်မိတ်ဆွေတယောက်ဒီအိမ်မှာထမင်းလားကပေးစားဖို့လမ်းညွန်လိုက်လို့ပါပဲဟိုတုန်းကတော့ကျုပ်စိတ်နဲ့ကိုက်မှကိုက်ပါမလားလို့တွေးတောလာမိတာအခုတော့ဖြင့်နေမဲ့လူကသဘောကျပြီးလက်ခံမဲ့လူကသာဘလို့လဲလို့မပြောတတ်သေးဘူးမိမပြိုကပြုံးရည်လျက်ဆုံးဖြတ်ချက်ချပုံကလည်းညံလှကြည်လားရှင်ကိုတောက်ထွန်းကမျက်စိနှလုံးနဲ့လူမှန်ရင်ကျုပ်ဆုံးဖြတ်ချက်ချတယ်လို့ဆုံးဖြတ်မှကြီးချင်ပါရဲ့ဗျာသူစကားလီမိမပြိုဤချောလာသောရုပ်လက္ခဏာကိုချီကျူးသောအတိတ်ပဲရှိသောထင်ရှားတော်လဲမိမပြိုမှာယောက်ျားတို့ဤချီကျူးခြင်းကိုကြားရပန်းများသည့်လက္ခဏာနှင့်အလွန်အမင်းရွှတ်ရှက်ဟန်မရှိပဲခက်ပြုံးပြုံးမျက်နှာသားနှင့်မျက်နှာမလွယ်တလွယ်ရှိနေလေ၏မိမပြူကဒီလိုဆိုရင်အဖေနဲ့တွေ့အောင်မှဖြစ်မှာပေါ့တက်ပါရှင်တက်ပါကျမကဥပေါ်တည့်ရဲ့သမီးမတ်ပြုံးကြည့်ပါတဲ့အမေဆုံးပြီးတဲ့နောက်ကျမပဲအိမ်တော်ကိုဦးစီးနေရပါတယ်အဖေမလာခင်ဝရန္တာမှာထိုင်ပြီးစောင့်သေးတာပေါ့ထိုင်မှာထိုင်မှာဟောရီမှာသူရိယသတင်းစာဖတ်ပါအောင်ဟောပြောရင်းဆိုရင်အဖေရောက်လာပြီကိုင်းကိုင်းအဖေနဲ့စကားပြောကြပေးအောင်နော်သူခဏ၌အသက်50ခန့်ရှိ၍ခက်ကုတ်ကုတ်လူကြီးတယောက်သည်အိမ်မော်သို့တက်လာလေရာကိုတောက်ထွန်းသည်နှုတ်ရှာတွက်လက်သူတယောက်ဖြစ်သည့်အတိုင်းမိမိ၏ကိစ္စကိုအကျဉ်းယုံ၍ပြောပြလေ၏ကိုတောက်ထွန်းမှာကျင်းဝင်နှင့်ပတ်သက်၍လက်ဖွာဟန်ရှိသည့်ပြင်ထိုအိမ်တွင်နေထိုင်မှုအကြောင်းကိုစိတ်ထဲတွင်ဆုံးဖြတ်ထားဟန်တူရကဥပေါ်တိကတောင်းသည်များလာကကိုပေးရန်၎င်းအိမ်စည်းကမ်းဟူသည်များကိုလိုက်နာရန်၎င်းအစဉ်သင့်ဖြစ်နေသည့်ဖြစ်၍မကြာမီအတွင်ဈေးတက်ကြလေ၏ကိုတောက်ထွန်းသည်
အိတ်ခမ်းတခမ်းနဲ့သမင်းဘိုးအတွက်တလ40ပေးရန်သဘောတူသည့်အပြင်တလအတွက်ငွေကိုလည်းချက်ချင်းပင်ထုတ်ပေးလိုက်လေ၏တို့ဖြစ်၍မိမိကိုယ်ကိုရာဇဝတ်မှုအတွက်နှင့်ဝရံပြည့်ဟု၍ဖွင့်ဟဝန်ခံသူကိုတောက်ထွန်သည်ဥပ္ပတ္တတို့နေအိမ်တွင်လာခပေးသည့်ဧည့်သည်အဖြစ်နှင့်စတင်တဲခိုနေထိုင်နေတော့သည်